ทีนี้คุณเนี่ยเฟรวัยละนะท้องเนี่ยนะสนคุณเนี่ยสนีเนี่ยสามแม่สวยเป็ดเชียร์ Saturday Night Bible Study สิสินะดิชินชุนามานะอีกองมาอยากได้ของจุดสุดไว้นะผมว่าเดี๋ยวผมจะว่าคันยูดีสอบนะลงเตรียมสินเชื่อบุตรด้วยวันนี้มองมาเตะเดียวมาจิชุจาเลยอีกองมาเนี่ยอารมณ์ဝိညာဉ်တော်ဖျားလို့ကမ္ဘာတော်ဘုရားရှင်ကောင်းချီးမင်္ဂလာတက်ရောက်ပါစေလို့ရှိဥစွာနာမတော်မှာကောင်းချီးပေးပါလေဝိညာဉ်တော်ဖျားဒီတော့လို့ကမ္ဘာတော်ကနေပြီးတော့မှဝိင့လို့တဲ့အကြောင်းချင်းညာကယူပါယုံဤပြည့်စုံခြင်းเนาะကောင်းစင်ကြီးကယူပါယုံဤပြည့်စုံခြင်းရောမဟာဝါဒစာအခန်းကြီး၈အခန်းငယ်28 29မှာတမန်ကျမ်းစာကဒီလိုပြောတယ်ဘုရားရှင်ကိုချစ်တော်သူတည်းဟုသောကြံစီတော်မူခြင်းတိုင်းခေါ်တော်မူသောသူ၏အကျိုးကိုခတ်သိမ်းသောအရာတို့သည်တဏီတညွတ်တည်းပြည့်စုံကြသည်ကိုငါတို့သိကြ၏ဘုရားရှင်သားတော်သည်အများသောညီတို့တွင်သာဥဖြစ်တော်မူမိကြောင်းဘုရားရှင်သည်ရှေးမစွာကတည်တော်သူတို့ကိုတည်တော်မူသောသူတို့ကိုသာတော်၏ပုံတရံနှင့်တဏီတည်းဖြစ်စေခြင်းကရှေးမစွာကခွဲခတ်မတားတော်မူ၏ချို့တို့ခွဲခတ်မတားတော်မူသောသူတို့ကိုခေါ်တော်မူ၏ခေါ်တော်မူသောသူတို့ကိုလည်းဖြောက်မရ၌တည်စေတော်မူ၏ချို့တို့တည်စေတော်မူသောသူတို့ကိုလည်းချီးမြှောက်တော်မူ၏တဲ့ရောမစာခန်းကြီး၈ခန်းငယ်28ကနေ30ကိုဖတ်သွားတာပါအဓိကတော့29 30ပါဘုရားသခင်ဟာသူရွေးကောက်လို့တဲ့သူချင်းမြောက်လို့တဲ့သူအတော့ပြုတ်လို့တဲ့သူကိုသူရဲ့ယူပါယုံပေးတယ်သူရဲ့ယူပါယုံတော့လူဟာဖြစ်ချင်ရချင်လှုပ်ချင်တဲ့ရည်ရွယ်ချက်ပန်းတိုင်းမဟုတ်ဘူးเนาะဖះကပေးတဲ့ယူပါယုံဖះကသူရွေးကောက်တဲ့လူသူရွေးချယ်တဲ့လူသူရွေးနှုတ်တဲ့လူသူချင်းမြောက်တဲ့လူသူအတော့ပြုတ်ချင်တဲ့သူကိုဖះကိုယ်တိုင်ယူပါယုံပေးတယ်သူဖြစ်စေချင်တဲ့အရာဖះဖြစ်စေချင်တဲ့အရာဖះလုပ်စီခြင်းနဲ့အရာဖះရစီခြင်းနဲ့အရာအဲ့ဒီဟာကိုဖះကယူပါယုံပေးတယ်လူကနေဘယ်နှစ်မှာဘာဖြစ်ချင်ပါလဲဘယ်ချိန်မှာဘာဖြစ်ချင်ပါလဲအာဘယ်ဘယ်လိုဟိုလှုပ်ချင်ပါလဲဆိုရဲဟာမျိုးမဟုတ်ဘူးနော်အဲ့ဒါရွေချက်ပန်းတာအဲ့ဒါအရွေချက်ပန်းနေဆိုတော့လောကမှာလူတွေထားတယ်တကြမ်းနေရေးတဲ့သူတွေနောက် motivation အကြောင်းကိုပြောတဲ့သူတွေအဲ့လူတွေကပြောကြတယ်လူတွေကနောက်သူတို့အများဆုံးပြောတာအဲ့ဒါပဲရွေချက်ထားပါပန်းတိုင်းထားပါရွေချက်မရှိတဲ့လူပန်းတိုင်းမရှိတဲ့လူကတက်မရှိတဲ့လေလိုပဲဗာညာတာလေအများကြီးပဲနော်ကျွန်တော်ပြောရင်သူတို့ကတောင်အများကြီးပြောလို့ရတယ်ဒါလည်းဒါအတိုင်းများတာလည်းဇာတိလူကထားတဲ့ရွေချက်လူကထားတဲ့ပန်းတိုင်းလူကဖြစ်ချင်ရချင်လှုပ်ချင်ပြီးထားတဲ့ရွေချက်ပန်းတိုင်းဆိုတာဇာတိအတိုင်းမဲ့ယုံကြည်သူတချို့ယုံကြည်သူတော်မဟုတ်အမှုတော်ဆောင်ရင့်မာကြီးတောင်မှကိုဖြစ်ချင်ရချင်လှုပ်ချင်တဲ့ဟာကိုယူပါယုံလို့ခေါင်းဆက်တက်ပြီးဘုရားကိုဆုတောင်းဘုရားသခင်မှာအံ့နိုင်ပြီးတော့ဖြစ်အောင်လုပ်တဲ့လူတွေအများကြီးရှိတယ်။အတိုင်းပြန်လာတကယ်တော့ဇာတိပတိပဲ။ကျွန်တော်မြင်တဲ့တစ်ချိန်ကျရင်တော့တက်သားမြက်ပင်ကောက်ရိုးဘုရားသခင်ရှိမှာခရစ်တော်ရဲ့တရားပဒေရှိမှာမိနဲ့ဆက်လက်လောင်ကျွမ်းသွားမှာ0ပဲ။ဝုန်းဆိုတမောက်ချင်းပြီးသွားမှာဟာလေ။နောက်ယူပါယုံဆိုတာရွေချက်ပန်းနိုင်မှာကို vision ။ယူပါယုံဆိုဗျာဒိတ်တော်။ဘာမှလို့ပြောရင်အဲ့ဒီဗျာဒိတ်တော်ဆိုတာဘုရားခင်စီရလာတယ်ဖျားပြန်ပေးတာเนาะလူကဖြစ်ချင်ရချင်လှုပ်ချင်တာမဟုတ်ဘူးဖျားက तू ရွေးကောက်တဲ့လူပေါ်မှာ तू ဖြစ်စေခြင်း तू ရစေခြင်း तू လှုပ်စေခြင်းနဲ့အရာဖြစ်တယ်အာမင်ဟာဆရာဖျားခင်ရဲ့သားတော်ယေရှုခရစ်တော်ဟာတဲ့အများသောညီတို့တွင်သားဦးဖြစ်တော်မူမိအကြောင်းဟာယေရှုခရစ်တော်ကသားဦးဆိုတော့ကျွန်တော်တို့ကခရစ်တော်အားဖြင့်ဖျားရဲ့သားတွေဖြစ်လာတယ်ဆိုတော့ကျွန်တော်တို့ရဲ့ယေရှုခရစ်တော်ညီကိုတော်တာပေါ့ကျွန်တော်ရဲ့အကိုကြီးပေါ့အဲ့တော့ဝိမာတဲ့အခါမှာအသက်လူကြီးတယောက်ကနော်ဒီသင်္ကန်းဆိုင်အစုံလေးမှာဒီလိုဆူတောင်းတာအော်ဘုရားသခင်ဒီဆူတောင်းချက်အရာအားလုံးကိုရောလက်တော်မှာအနံ့တဲ့အခါကျွန်တော်တို့ရဲ့အကိုကြီးယေရှုခရစ်နာမနဲ့ဆူတောင်းပါ၏ဆိုတာဟာအခါဆူတောင်းမှုနဲ့ကြားမှုနဲ့ကျွန်တော်ကြုံလို့တယ်နော်ဆော့တာဝုဖြစ်တော်မူမြင်ကြောင်းဘုရားသခင်ဒီရှေးမစွာတည်တော်သူတို့ကိုနံပါတ်1ဘုရားသခင်တည်မှတ်ခြင်းတည်တော်သူတို့ဘုရားသခင်ခွဲခန့်မှတ်သားတော်မူ၏နံပါတ်1ကခွဲခံမှတ်သားခြင်းနံပါတ်2ထို့သို့ခွဲခံမှတ်သားတော်သူတို့ကိုခေါ်တော်မူတယ်
khoro mu de tu phit se chin ya se chin yauk se chin ne ran chang ne phya kho de naw ka de ton ne shi ya ne soe de no tu bwa tat ta ba twet chong yin sai ne ya de phya kho da le ran chang ne yo khoro mu wi khoro mu do tu do ko le phyaung ma ya nai ti si do mu i phyaung ma chin ko lu a kho ko chu sa bi lou yu da mu bu no အော်ဘုရားသခင်ငါ့ကိုရွေးချယ်ခေါ်ခံသတ်မှတ်တာဒါကြောင့်ငါဖြောက်မချင်းကိုဖြောက်မအောင်နေရမယ်ဖြောက်မချင်းစူးစမ်းရမယ်ဖြောက်မအောင်အကျင့်ကြံပြုမှုနေထိုင်ရမယ်ဒါလို့မဟုတ်ဘူးဖြောက်မရပါလေဘုရားခင်ကိုယ်တိုင်နဲ့တည်စေတာဘုရားကခွန်အားပေးဘုရားအစွမ်းပေးတယ်ဖြောက်မချင်းကို तू ကိုယ်တိုင်ကတည်စေပြီးတော့မှအသက်တာကိုပို့ဆောင်တယ်အတွေ့တွေကနေလွတ်လွတ်ပေးတယ်ဖြောက်မရမှာတည်စေတော့သူတို့ကိုလည်းချီးမြှောက်တော်မူ၏တဲ့အဆုံးမှာအဆင့်၅ဆင့်ရှိတယ်ရည်ရွယ်ချက်ကပါလဲဆိုရင်ပါတော်ဤပုံတန်နှင့်တညီတဲ့ဖြစ်စေခြင်းကဟာလေလုယအဲ့ဒါပဲပါတော်ရဲ့ပုံတန်နဲ့တညီတဲ့ဖြစ်လာခြင်းဘာဖြစ်လာလဲဆိုဘုရားခင်ရဲ့ဘုန်းထင်ရှားခြင်းဖြစ်လာဒါပါပဲဘုရားခင်ကသူ့ယူပါယုံပေးတဲ့အခါမှာသူ့ရွေးချယ်ခွဲခန့်သတ်မှတ်တဲ့သူကိုသူဖြစ်စေခြင်းရစေခြင်းလှုပ်စေခြင်းနဲ့အရာကိုပေးတဲ့အခါမှာအဆုံးပန်းနိုင်ရပါလဲဆိုသူ့ဘုန်းထင်ရှားဖို့ဖြစ်တယ်ဘုရားရဲ့ဘုန်းပေါ်ထွက်လာဖို့ဘုရားရဲ့ဘုန်းထင်ရှားလာဖို့ဘုရားဘုန်းတော်မဟုတ်ဘူးဘုရားရဲ့ဘုန်းလူတွေမြင်ဖို့ဟာလေလုယဒါပဲလူရဘုတ်လူကအောင်မြင်ကြော်ကြားလူကြိုက်များသွားပြီးတော့စိတ်စိတ်နဲ့တိုးပွားပြီးတော့နော်လူတွေကချီးမြှောက်ပြီးတော့မှလူကနာမည်ကြီးသွားဖို့လူကထင်ပေါ်သွားဖို့လူကကြော်ကြားသွားဖို့မဟုတ်ဘူးနော်ဘုရားခင်ဘုန်းထင်ရှားဖို့ဘုရားခင်နာမတော်အသေးတော်လူတွေမြင်ဖို့ချီးမွမ်းဖို့ဒါတွေဖြစ်ရမှာဖြစ်တယ်အာမင်ဆရာကျန်တဲ့ပတ်သက်ပြီးတော့ဆောစောကျွန်တော်ပြောခဲ့တဲ့အချက်၅ချက်နံပါတ်1ဘုရားခင်တိမှတ်ခြင်းနံပါတ်2ဘုရားခင်ခွက်ခတ်မှတ်သားခြင်းနံပါတ်3ဘုရားခင်ခေါ်တော်မူခြင်းနံပါတ်4ဘုရားခင်ချီးမြှောက်တော်မူခြင်းဆောမရရတည်စေတော်မူခြင်းနံပါတ်5ဘုရားခင်ချီးမြှောက်တော်မူခြင်းအဆုံးမှာသားတော်ရဲ့ပုံသဏ္ဍာန်နဲ့တည်မြဲခဲ့ဖြစ်ဖို့ဒါနဲ့ပတ်သက်ပြီးတော့မှကဘာဦးကျမ်းအခန်းကြီး38ကနေပြီးတော့အခန်းကြီး41တိ5ခန်းတိမှတ်တမ်းတင်ခြင်းခံရတဲ့ယောသတ်တတော်ဒီနေ့ကျွန်တော်ဝင်ငှက်ခြင်းပါလေယောသတ်တတော်ကျွန်တော်အားလုံးသိပါလေနော်ယောသကရာကုန်ရတာ12ယောက်ထဲကလူညာ12ယောက်မြောက်ဖြစ်တယ်ဟလားဆရာကအချက်ကလေးတွေနော်ဒီနေ့ကနေအချက်ကလေးတွေကြောင့်ဝင်လာသွားမယ်ဒါဒီနေ့တော့ရှိတဲ့အချိန်လေးမှာရောက်တော့ပေါ့နော်ရောက်တော့ပေါ့ယောသကရာကုန်အသက်ကြီးတော့မှာရတဲ့သားပြီးရင်ရာကုန်မရ4ယောက်ထဲမှာရာကုန်အချက်ဆုံးရခိလာနေမွေးတဲ့သားနော်ရခိလာသားနေအောင်မွေးတယ်ယောသမွေးတယ်ပြီးတော့ခန္ဓာပြေကိုပြန်လာတယ်လမ်းမှာဗဂျမင်အငယ်ဆုံးသားလေးမွေးတယ်ပြီးရင်ရခိလာတည်သွားတယ်။နောက်ခန္ဓာပြေသူမဝင်ရဘူး။အဘအီးစစီကိုမရဘူး။ဆိုတော့အဲ့တော့ရာကုတ်ကအချစ်ဆုံးမရတာရတယ်မွေးတဲ့သားပြီးရင်သူ့အသက်ကြီးပါရတဲ့သား၁၁ယောက်မြောက်သားရော့တက်ကိုတအားချစ်တော့ကြောင့်ဘသူနဲ့မှမတူတဲ့အစင်းရောင်ထူးခြားတဲ့အင်ကြီးချုပ်ပေးတယ်။အဲ့ဒါဘာလို့ဆိုဖျားခင်တိမှတ်ခြင်း။ဖျားခင်တိမှတ်ခြင်းရာကုန်သားတန်းစီဆိုစနေအောင်တန်းစီလိုက်ယောသကထင်းထင်းဖြစ်နေတယ်။ဘာကြောင့်ဆိုအဲ့အင်ကြီးသူ့မှာလဲရှိတယ်။တခြားလူတယောက်မှမရှိဘူး။တခြားလူတွေကသူတို့ရဲ့ဝိရုံနဲ့သူတို့အတူတူပဲနော်။တို့ရဲ့စိတ်ကြီးချောင်းအောင်တဲ့လူတွေသူတို့ကနော်ရာကုန်သားတွေညာ။ဒါပေမဲ့ယောသကတော့အဲ့ဒီအင်ဂျင်နဲ့ထင်းထင်းကြီး။ဘုရားခင်သိမှတ်ခြင်း။အဲ့တော့ဟာရာကုန်သားလေးဟိုယောသလေးဘသူလဲယောသဘသူပဲဟိုကောင်လေးလေနှုတ်ညာလေးကသူ့သားတွေကလည်းမရောတာနှုတ်ညာပြောလို့ဘလို့သူဟောအင်ဂျင်ဘသူမှမတူတဲ့ရှိတဲ့အင်ဂျင်နဲ့လူလေးဟာအာရစမတိတဲ့ကောင်လေးအာတာတင်ပေါ်တင်ရှားလေအဲ့ဒါဘုရားခင်အတိမတ်ချင်အဲ့ဒီရောတက်ကိုဘုရားခင်အိမ်မက်ရှိပါယုံပေးတယ်အဲ့ဒီအိမ်မက်ရှိပါယုံကဘုရားခင်ဖြစ်စေခြင်းရစေခြင်းရောက်စေခြင်းလောက်စေခြင်းနဲ့အရာပဲကျွန်တော်အားလုံးသိတယ်ရောတက်ကိုဘုရားခင်အိမ်မက်ရှိပါယုံနှစ်ခါပေးတယ်ပထမတစ်ခါနော်အာကောင်းလိုက်ဆန်နစီညီကိုလေးဆန်နယောက်လေသွားကြတယ်တယောက်ကိုကောက်လိုင်းတစ်စီးရိုက်တယ်ကောက်လိုင်းနဲ့အားလုံးမတက်ရက်တဲ့ရောသားရဲ့ကောက်လိုင်းကအလေမှရှိတယ်ကြံတဲ့ကောက်လိုင်းနဲ့အားလုံးကရောသားကောက်လိုင်းကိုဥညွတ်ချတယ်ရှ िख ိုးတဲ့လို့ပြောတယ်အကိုလေးကဟာဟဲ့ကောင်မင်းကတော့မင်းကတော့အငင်မို့လို့အလိုလိုက်လို့ဘိုက်စော်ကားတာလားမင်းကငါတို့ဘုံမှာပြင်လောက်ရမှာလားမင်းကငါတို့ဘုံမှာအကြီးကအမှုအကြီးမှုလောက်ရမှာလားမင်းချက်ချက်တရီထားတော့စိတ်ဆိုးတယ်အကိုလေးကအိမ်မက်နဲ့လည်းပဲသိတယ်ဒီတော့တော့နောက်ကတက်ပြီးရောသားကအိမ်မက်မပြန်ရောဒါကအဖေနဲ့အကိုလေးကိုပြန်ပြောပြန်ရောနော်ဗာပြန်ပြောလဲဆိုတော့အဖေကျဲတဲ့လာရဲ့အဲကျဲဆက်တလုံးနေနဲ့လာအာကျဲဆက်တလုံးနေနဲ့လာခေါင်းမှာတွေ့တယ်တဲ့ကျဲဆက်တလုံးနဲ့နေနဲ့လာတယ်ကျွန်တော်ကျဲကိုဝိုင်းပြီးရှိခိုးကြတယ်တဲ့ဆိုတော့အဖေကိုယ်တိုင်ပြောဟာငါသား
မင်းအိမ်မက်ကလည်းကွာမင်းအမေရဲ့ငါရဲ့မင်းကိုရီးယားမင်းကိုရှ िख ောရမယ်ပုံစံမင်းကငါတို့ဘာမှအကဲမှုမင်းကသူကြီးမင်းကအာအုတ်ချုပ်တော်သူဖြစ်တဲ့အတိတ်ပဲတက်ရောက်နေပြီပြောလိုက်တာမတတ်နိုင်ဘူးလေအိမ်မက်ဆိုရောတာသူလုံယူတာမဟုတ်ဘူးဒီလိုမက်ပါစေလို့သူစူတောင်းပြီးယူတာမဟုတ်ဘူးဒီလိုမက်ပါစေလို့သူကစိတ်ခွင့်အင်ပြီးတော့အိမ်မက်ကိုဆွဲပြီးလုံယူတာမဟုတ်ဘူးအဲ့အိမ်မက်ကဘုရားခင်ပေးတာဘုရားခင်ပေးတဲ့အိမ်မက်ကပါလေဘုရားခင်ယောသအပေါ်မှာထားတဲ့ရှိပါရောအဲဘုရားခင်ယောသအပေါ်မှာထားတဲ့ဖြစ်စေခြင်းရစေခြင်းလုပ်စေခြင်းတဲ့အရာဒါပဲညီကောင်မကျွန်တော်တို့လေဘုရားခင်ရှိမှလေကျွန်တော်တို့လုပ်ခြင်းဖြစ်ခြင်းရခြင်းတဲ့ဟာတွေတောင်းခဲ့တာတသက်လုံးတသက်လုံးဒီနေ့ညကျွန်တော်ဝင်နာခြင်းတဲ့ညီကောင်မဘုရားခင်ကျွန်တော်ပေါ်မှာကိုတော်ဖြစ်စေခြင်းရစေခြင်းလုပ်စေခြင်းတဲ့အရာပေါ်ပြပါလို့သိမှတ်ပြီးတော့ဝေခံလိုက်စမ်းပါကိုဖြစ်ခြင်းလုပ်ခြင်းရခြင်းတာတဲ့ဘုရားကိုယ့်အပေါ်မှာကိုယ့်ကိုသူဖြစ်စေခြင်းရစေခြင်းလုပ်စေခြင်းတဲ့အရာကိုဝေခံလိုက်စမ်းပါဘယ်လောက်များလှပလာမလဲလို့လောကကဘယ်လောက်များဘုန်းတော်တွေကထင်ရှားလာမလဲလို့ယုံကြည်သူတိုင်းဝိုင်းရခုကကျွန်တော်တို့ကအတ္တနေနဲ့မာနနေနဲ့ထောင်လားခြင်းနေနဲ့ထင်ပေါ်ခြင်းနဲ့ကြော်ကြားခြင်းနဲ့တစ်ဖက်ဖြစ်ခြင်းနဲ့ကြွယ်ဝခြင်းနဲ့ချမ်းသာခြင်းနဲ့အဲ့အဆက်ဆက်အစဉ်ပြေခြင်းနဲ့လူကိုယ်လူဆောဖြစ်ခြင်းနဲ့လုံရတေကသိတာလေလူရလုံရတေကသိတာလေစိတ်တော်ရလုံရကတက်တည်ထူတာပဲနော်ဆိုတော့ဝင့်ခံလိုက်စမ်းပါဒါနဲ့ရောတာကမသိဘူးဒီတိုင်းပဲသွားနောက်တော့မုန်းနေအကိုရီးယားရောတာကမုန်းနေနော်အဖေကလည်းသိတယ်တရက်တော့အကိုရီးသိုးနွားကြောင်းတဲ့နေရာကိုတားလေးကိုလွှတ်လိုက်တယ်ကဲပါအကိုရီးနေကောင်းလားကျမ်းပါလားရောရှိခါလေးယူသွားသူတို့ဆင်းနေတဲ့တည်တဲ့ဆုံးခုယူပြီးတော့ပြန်ခဲလွှတ်လိုက်ကျွန်တော်အလုံးသိတဲ့နေရာမှာပဲသွားတယ်ခဘူးဝေးမှာတွေ့တယ်နော်ခဘူးဝေးမှာတွေ့တယ် hey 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 ဟိုမှာအိမ်မက်ဆီယာလာပြီအိမ်မက်ဆီယာလာပြီ okay အတော်ပဲလာကြာကြဒီကောင်မတို့တက်ပလိုက်မယ်ချန်ပီယံငါဆပ်ချောက်ပလိုက်မယ်အဖေစီကိုပြောလိုက်မယ်ဒီအင်ဂျင်ပဲတွေ့ရဲ့တော်သားရဲ့ kait စားပြီလားမသိဘူးဆိုပြီးတော့ပြီးပြီပေါ့သွားပြီပေါ့ဒီကောင်အိမ်မှာဘာမှမှန်တော့မလားသွားပြီအကူလေးကအဲ့လိုတိုင်မြင်ကြတယ်အဲ့လိုတိုင်မြင်ကြတယ်ကျွန်တော်ပြောမယ်အဲ့ဒီအိမ်မက်ကယောသတ်မက်ယူတဲ့အိမ်မက်မဟုတ်ဘူးအဲ့ဒါဘုရားပေးတဲ့အိမ်မက်ဘုရားခင်ကယောသတ်ကိုထူးခြားသောအစံရောင်ရှိသောအင်ဂျင်သိမှတ်ခြင်းနံပါတ်1အိမ်မက်ယူပါရုံပေးခြင်းအပြင်ရွေးချယ်ခွက်ခံခြင်းခွက်ခံလိုက်ပြီဒီအိမ်မက်နှလုံးနှခုစလုံးရဲ့အဓိပ္ပာယ်ကတချိန်ကျရင်ယောသကဘယင်ဖြစ်လာမယ်ဆိုတဲ့အဓိပ္ပာယ်နော်ခွက်ခတ်လိုက်ပြီဘယင်လမ်းကြောင်းတွေကိုယောသကခွက်ခတ်လိုက်ပြီဖရားကသူဖြစ်စေချင်တာဘယင်အကြည့်ဘူးအကြည့်ကဲနော်အလုံးမိုက်ပြီးရှိခိုးရမယ်သူခွက်ခတ်မှတ်သားခြင်းပြုလိုက်ပြီအစနံပါတ်1နံပါတ်2ကတိမှတ်ခြင်းနံပါတ်2ကခွက်ခတ်မှတ်သားတယ်ဖရားခွက်ခတ်မှတ်သားထားတဲ့ဟာလူကဖြစ်စီမှာတဲ့ဘလို့လို့ရမလဲဘလို့ရမလဲအနာရောက်လားကဲကွာဒီကောင်ဒီတွင်းနဲ့ချတာအဲ့ဒီချုပ်ဒီကောင်အဲ့ဒီအဲ့ဒီကိုကြည့်လို့မရတာအဲ့ဒီအဲ့ဒီနဲ့ကောငါတို့ဟိုတူကခါရဲလာဝါချောင်းနေတာချုပ်နင်းနေအဲ့ဒီအပိုင်းပိုင်းပြစိတ်ကောင်တစိတ်သွေးရမှာနေအဲ့ဒီထားတာဒီကောင်ဟိုတွင်းနဲ့ချချတာပြီးတော့သူယူလာတဲ့ရိတ်ကထိုင်စားနေတာခဏနေဘေးကနေလို့အစ်ရှ်မေလာလူတွေဖြတ်သွားတယ်ယူလာပြောတယ်ဒါပေမဲ့အကိုကြီးအကိုကြီးကတော့ဟောပါတယ်ယောသကိုကဲနှုတ်ချင်တယ်။နော်ကဲနှုတ်လို့နဲ့ဆန္ဒတော်ရှိအကြီးဆုံးကဆိုတော့ယုဒပြောဟေးဒီကောင်ငါတို့ညီပဲခွာလေငါတို့ဒီတိုင်းဖွက်ထားဒီတိုင်းအတွင်းထဲမှာထားတတ်ပလိုက်ဘာအကျိုးရှိမလဲ။ဟိုမှာကုံတယ်နေတဲ့အဲ့ကုံတယ်ကြီးရောင်းပလိုက်ရအောင်အဲ့ဆိုငါတို့ပတ်စံလဲရတယ်။ဒီကောင်ကုံတယ်ကိုခေါ်လိုက်ကုံတယ်သူ့ကိုဂျုံပြေရောင်းပြီးပြီသူ့ဘွားလည်းဆုပ်ပြတ်တာငါတို့ပတ်စံလဲရ။ Okay အဖေတို့ဒီအင်ဂျင်နာပြောလိုက်မယ်။ဟာ Okay အားလုံးသဘောတူပြီးတော့ငါရောင်းပလိုက်အောင်။ဟေးချန်ဖန်ပြီးတော့ဖြစ်တာနော်။ချန်ဖန်ပြီးတော့ဖြစ်တာ။ယုဒကအသက်ဘေးကနေလွတ်ပြီးတော့ကျွန်တော်အားလုံးသိတဲ့အတိုင်းပါပဲအိရှိမေလာကုံတယ်လေးခေါ်ဆောင်သွားပြီးအကုတုပြီရောက်သွားတယ်အကုတုပြီမှာယောသဘာဖြစ်လဲကြုံခံရတယ်ဒါပေမဲ့အဲ့ဒီကြုံကလေတိလားဘယ်မှာကြုံသွားခံရလဲဆိုရင်အကုတုရှင်ဘရင်မိချင်းခံရတဲ့အတိုင်းပင်မတ်အတိုင်းပင်ခံအမတ်ပေါတိပါအိမ်မှာကြုံခံရတယ်ဒီအိရှိမေလာလူတွေကယောသကိုလက်သမားအိမ်မှာရောင်းလို့ရတယ်ပြန်အိမ်မှာရောင်းလို့ရတယ်လေသမားအိမ်မှာရောင်းလို့ရတယ်မွေးမြူရေးသမားစီမှာရောင်းလို့ရဘုသူစီဆိုရောင်းလို့ရတယ်ဒါပေမဲ့ဒီမင်းမူတန်းအိမ်မှာလာရောင်းလာနော်မင်းမူတန်းအိမ်ဒီပေါ်ဒီမှာလည်းအကုတုနတ်နကိုအဝင်ထွက်ပြုတ်တဲ့လူအကုတုရှင်ဘုရင်အတိုင်းမြင်ခံအမအဲ့ဒီအိမ်မျိုးမှာယောသကကြွတ်သွားဖြစ်ရ
蓝江里个带你比，对了，那我新民兵这部片子看，快看嘛，打打的，那都蓝江里部来的。都是比大叔当年在你的带个苏干的比了，南阳市的、台北市的、比都泸州市的，还够多比过，皮阿个晓得部来的。六年前呢，我那些话要得话，总批比较嘛，还够多养活的，冇不。新兵营说那个单皮肉的，欧洲不单皮肉的。新兵说欧洲们比都比大肉的，皮阿晓得个新兵皮谁整的？这个单皮皮到埃克多皮，比都皮大是到埃克多皮过来的。比了嘛，保底吧，等到那工人出事的保底吧，哎嘛，降多皮的。蓝朝里呀，蓝朝里呀，阿拉把嘞烤肉木嘞。对嘛的，快干嘛打嘞？蓝朝那个烤肉木嘞，这个老古里还东部来了，蓝朝那个，干嘛都弄不定。晓得哎，没安那地呗？晓得个偏北的西北有别墅木古里啊，这啥不拉看没东部来的，都罗马高墙来的，这边晓得多少个？要多？偏北也嘛地些嘞，包地盘里都啥嘞？啥来了？都哎嘛把西凉地有嘞。对不对？啊，对不起，啊，对不起，学英语都难，你生活阿路晓得个改过呀？晓得西南，晓得欧洲路啊？玻璃牌嘛，晓得个中欧皮嘞？喏，格里格拉斯卡里头就弄掉了吧？他那帮欧爷，年头些表个哪里？哎喏，都话我几百岁，谁吃得到都晓得个？谁在欧洲比西班牙生，谁吃得到都？都这都老老样的这些算。保利巴没对了，啊，温生烟，啊，脱生烟，都不上不老西嘞，都啊，对不起，不老西嘞，谁是又上不老西嘞？不对，都啥都啥吧了吧？将来谁能不老西嘛？那没对了的，晓得个阿拉乌西嘛，欧洲困下来嘞，那边没晓得，巴拿马比斯来看不了不？他看见欧沙布，乱都上不了不？飘飘慢慢慢慢改改，别都多嘞，不都低些了嘞？飘慢呀嘛，低些了，别要看，真是啊，渐渐不都越来得了。不要给你晓得拍卖市场木多少，不要给你晓得呢都市场木多少，俺都晓得了，真是啊！晓得的不要给呢多拿一，晓得的不要给呢都市场标了，这不得！不要给你晓得拍卖市场木多少，不要给你晓得呢都市多少，俺都真是啊！晓得不？不去叫真是啊！但是不怕别人，可把我讲都是看的，脸色的看清哪个人慢慢等待他了。不要别个这不得，晓得个。你们得快看嘛，他的蓝朝没有考的，票买也嘛提色的。跟那种的松山老学生，松山对上前积极那里。我礼拜没嘛，晓得个，旁边人这边对先拉的，明白？喏，明白？拜的工作拜有的难的，那拜有的的工难的，嘿，难的哇！旁边人这边对先拉来的，啊，哎，我礼拜没也个晓得个，单买的色片。我嘛，那个嘞，难道嘞，老年休息看你嘛不？哎妈个，晓得呢，玻璃板没呀？真的就要叫没完的呗。啊，这这最少呢，晓得也没呀个，都那都内部，都那都一铺一铺皮铺，这点最少，晓得个，真正人生。等你买了晓得个，一铺给啥少一铺，一年回来，叫哪能地方嘞？喏，啊，玻璃板没呀，最少呢，晓得个，脱皮了都要我说出他嘞，把我弄讲下来。都你那是个，晓得你那是个。不看嘛的，叫侬提哎嘛的，过来过去几把呗的，叫侬不看下来，叫侬不老提关注他的所言嘞。不看嘛个路了，叫侬啊，叫侬嘞，叫侬去，叫侬谁去，叫侬我讲我路了路路下来的。然后叫侬得啥跑不了，过不看嘛我变麻痹，不要看我变麻筋低呼到，一起码到就是一个叫侬阿白都比你把你你的，阿侬你都阿变漂亮了，晓得漂亮是干的嘛的，路变麻的都嘛漂。不看嘛呢都你来，都没要变麻筋，阿不都骗嘛。这么多哩，他看我变麻了，他看我变麻了，两个彪呢，偏要看我这种变麻皮了，把路填补弄来麻嘞。晓得个都这么一把用起嘞，偏要看别人一把用都稳看嘞，偏要看别人一把用嘞，再想嘞，偏要看别人一把用嘞，都多嘞，都拉嘞，都矮点，都啥嘞？但这嘛别人不拉嘛，第一个啥叫没路，别人偏买难找我了，啊别没看不，第一个啥叫没路，别人偏买难找，别多人。都不要看我，别妈呀，要多比喽，都个看有啥不晓得，看有啥不晓得，阿妹，六年的再吃生煎煎糕嘛嘞，喏，但呢，那时候呢，这种阿龙弟弟们有得个，我对我们的阿叔叔看比较嘛。
ထောင်ကြသွားတယ်အေးဒါလည်းလမ်းကြောင်းပဲဘုရားသခင်ပို့တဲ့ဆွဲခေါ်တဲ့လမ်းကြောင်းပဲထောင်ကဘာထောင်ကြလဲဆိုရင်ဖာရောဘုရင်နန်းတော်သူနန်းတော်သားတွေတခုခုမာယွင်းရင်နန်းတွင်ထနန်းတော်သူနန်းတော်သားတွေအချုပ်ခံရတဲ့ထောင်အဲ့ဒီထောင်ကယောသတော်ရောက်တယ်ထောင်နဲ့ရောက်လာတဲ့တော့နန်းတွင်မှာတခုခုဖြစ်လို့ရောက်လာတဲ့လူတွေကြည့်ပဲရှင်ဘုရင်နန်းတော်မှာတခုခုဖြစ်လို့ရောက်လာတဲ့လူတွေကြည့်ပဲထောင်ထဲမှာနေယောသကျမ်းစာထပ်ပြောတယ်ဘုရားခင်သည်ယောသဘက်၌ရှိတော်မူသောကြောင့်ထောင်မူထံမှာမျက်နာရ၍ထောင်၌လည်းထောင်အုပ်အရာကိုရလေ၏အာယောသကထောင်အုပ်ဘုရားခင်အတူရှိတဲ့အခါရောက်တဲ့နေရာတိုင်းမျက်နှာသာရတယ်ဟာလေလုယာဘုရားခင်ကိုယ့်ဘက်မှာအတူရှိနေတဲ့အခါဘုရားခင်ကိုယ်နဲ့တူသွားလာတဲ့အခါဘုရားရှိမှလည်းမကောင်းလူရှိမှလည်းမျက်နှာသာရထောင်ပြနာမှာဘုန်းကြီးပါစေဒါနဲ့ထောင်အုပ်ထောင်သားတွေရဲ့အစားတော့ခွဲဝေစီရင်တဲ့အလုပ်ရောတက်လို့ကထောင်မှုကတွဲလာတယ်သူအားလုံးအမလေးတရဲတော့ထောင်ထဲကိုရှင်ဘရင်ရဲ့အနိကတ်ဆုံးအမှတ်2ထောင်ကြတယ်ဖလားတော်ဝင်တဲ့စားတော်ဝင်ဝင်ကြီးနေရရှင်ဘရင်ကိုစပြည့်ဖလားတော်စက္ကန့်ရတဲ့ဝင်ကြီးနေစားတော်အစားတော့စက္ကန့်ရတဲ့ဝင်ကြီးနေရထောင်ကြရောတက်လက်သေးသူတို့နဲ့တွေ့ပေါ်လေသူတို့စီမံခန့်ခွဲပေါ်ရောတက်ကအဲ့ရတော့အဲ့ဝင်ကြီးညောင်းကမနက်တာမိုးလင်းသူတို့ကမစားနိုင်တော့လားယောသကွက်ခန့်နဲ့အစားတွေမစားနိုင်တော့လားအာစိတ်မသာနဲ့ပဲနဲ့နေယောသကဟေးခင်ဗျားတို့ဘာဖြစ်တာလဲဘလို့ဖြစ်တာလဲစိတ်လည်းမပြောမွှင်တဲ့ပုံစံနဲ့စိတ်ညစ်နေတဲ့ပုံစံနဲ့မျက်နှာတွေလည်းမကောင်းမတမင်ရနဲ့ဘာဖြစ်လို့လဲအစားတော်လည်းမစားဘူးဘလို့ဖြစ်လို့လဲလို့လေငါတို့နှစ်ယောက်မက်တဲ့အိမ်မက်ချောက်ပဲဟာအိမ်မက်ဆိုဖျားနဲ့ဆိုင်နေဗျကျွန်တော်ပြောပြကြည့်ဖျားခင်ပေါ်ပြလဲဆိုရင်ကျွန်တော်တို့အိမ်မက်အနေလေးပဲကျွန်တော်သိနိုင်ပါပေါ့ပြောပြတယ်အဲ့နေနေရောအိမ်မက်သိတယ်ရောတကသူတို့ပြောလိုက်တယ်သိတယ်ဒါလည်းပြောရောစားတော့မင်းခင်ဗျားကတော့ဒီနေ့ရတော့ဒီ3ရက်နေခင်ဗျားအသက်နဲ့ခန္ဓာကိုယ်ဦးစားခွဲပြီးပြေးမယ်စင်ချင်းခံရလိမ့်မယ်ဖလားတော့ဝင်ခင်ဗျားကတော့ဒီနေ့ကနေ3ရက်လုံးရငကူရာထူးပြန်ရပြီးဖာရောဘီရန်လာမှာအဲ့ဖလားတော့ပြန်ပြီးစက္ကန့်ရလိမ့်မယ်အဲ့ဒီကြာရင်ဟာတော့ဝင်ကျွန်တော်အောင်မိနေမှာတော့ထောင်ထဲနေလာထောက်ပါဗျာကျွန်တော်ဒီထောင်လေးကိုဒီတိုင်းပြီကိုကျွန်တော်ကရောင်းစားခံရတာအခုဒီထောင်လေးကိုကျွန်တော်မတော်မတရားဆွဆွဲခံပြီးကြတာကျွန်တော်လာထောက်ပါဗျာရောတကလူကိုအကုန်မိလိုက်တယ်တော်တော်ရမ်းသိမှာမဟုတ်ဘူးဒါလမ်းကြောင်းရင်ပြောလိုက်တဲ့စကားပေါ့ဗျာဒါနဲ့အဲ့ကိစ္စလူကိုအကုန်တဲ့ကိစ္စဖြစ်သွားတယ်ဘာလို့ဝင်ပြောမှာပေါ့ကျွန်တော်မြင်အောင်သိတာအစိုက်ချငါနီနာတူရတာအုံးမဒီနာလာလို့တော့မင်းပြောတာလည်းတကယ်မှန်လို့တော့ငါပထမအဆုံးပြင်ပြောပြီးမင်းကိုလာထုတ်တယ်ဟောလာထုတ်တယ်စိတ်ချလုံအောင်ဘူးနဲ့လုံအောင်ဘူးနဲ့တကယ်လည်းတော့ရမြောက်စားတော်ဝင်အသေးတက်ခံရဖလားတော်ဝင်ငကူရလူပြန်ရဖလားတော်မိသွားကျွန်တော်မိသွားတယ်ဘလို့မိလဲတလားနက်နက်မိတယ်ကျွန်တော်ဘဝတက်တာရှာလို့မှာဘာမှအဖြစ်ပြောစရာမရှိဘာမှဝေဖန်စရာမရှိဘာမှလွန်ကျူခဲ့တာမရှိဘူးဒီတစ်ချက်တော့သူစန္ဒဆိုးသွားတယ်နဲစန္ဒဆိုးသွားတယ်ဒီကတော့သူသိပါတယ်သူ့ကိုဖခင်ကတိမှတ်တာသူ့ကိုဖခင်ခွဲခန့်တာသူ့ကိုဖခင်ရစ်ပါရုံပေးတာသူ့ကိုဖခင်လမ်းကြောင်းမျိုးခေါ်ထဲတာသူ့ကိုဖခင်ကဖြတ်မရမှာတီးစီတာအခုလာတော့မှချင်းမြောက်ချင်းသူသိပါတယ်ယောသကဒါပေမဲ့လူကလေးလေဗျာအဲ့အချိန်ကလေနော်ယောသကဆယ်ကျော်တဲ့သူဘာလို့ဝင်ရှေ့ကိုရောက်တော့30ဆိုရင်ဒီမှာ7နှစ်လောက်သူကခံရတာเนาะ73နှစ်လောက်ခံရတာဆက်ကြောတဲ့ကလေးဆရာသူလည်းလူငယ်ပဲတွတ်ချင်ပါတော့ကြားပြီးတော့အဲ့ကတူပြည်ရောက်တာ7နှစ်လောက်ကြားတယ်လို့ပြောတယ်နော်အဲ့လိုသူပြောတဲ့ချိန်မှာ7နှစ်လောက်ဖြစ်ပြီဘာလို့လဲဆိုတော့ဖလားတော်ဝင်တော့2နှစ်မိသွားတယ်2နှစ်မိတော့နောက်တော့မှကျွန်တော်အားလုံးသိပါတယ်ဖာရောဘီကိုတိုင်းအိမ်မက်မက်တဲ့အစာဟာရပေါများခြင်း9နှစ်လာမယ်နမိတ်လက္ခဏာအစာအာဟာရခေါင်းပါခြင်းနောက်တော့ခွန်နဲ့လာမယ်ဘလို့ဒီခေါင်းပါတယ်ဆိုရင်အရင်အစာအာဟာရပေါများချိုဝါခဲ့ပါတယ်ဆိုတော့မယုံနိုင်တော့အောင်အရင်အစာအာဟာရပေါများချိုဝါခဲ့တာရဲ့နမိတ်လက္ခဏာတော့မထင်ရှားနိုင်တော့အောင်ငါစဆိုးဝါတဲ့အစာအာဟာရခေါင်းပါခြင်းနောက်တော့ခွန်နဲ့လာမယ်ဆိုရင်အနဲ့အတိတ်ပဲနဲ့ပြည့်စုံတဲ့အိမ်မက်ကိုအကုဒုရှင်ဘီယံဖာရောကိုလိုက်မက်တော့လေနန်းတော်မှာရှိတဲ့ဘေးရန်ဆရာခါလာတဲ့ဆရာအကုဒုအမတ်တညာရှိပေးအိမ်မရဲ့အနဲ့အတိတ်ပဲဘသူမှမပြောနိုင်ဘုရားကြီးဖွက်ထားတာမ
ဘာကြောင့်ဆိုဒီအိမ်မဲ့အတဲ့အဘိဘေကယောသတ်အတွက်တည်တာဖြစ်တယ်ဟာလေလုယာအာမင်ကျွန်တော်ပြောရင်ပေါ်လာတာဒါခါခါလေးဘုရားခင်တင့်အတွက်တည်တံထားတဲ့ကောင်းချီးမင်္ဂလာရှိတယ်အာမင်ဘုရားခင်ကျွန်တော်အတွက်တည်တံထားတဲ့ကောင်းချီးမင်္ဂလာရှိတယ်ဟာလေလုယာဘုရားနာမဘုန်းကြီးပါစေနော်အဲ့ဒါနောက်ဆုံးကြတော့ဖလားတော်မရဟာသတိရအရှင်မင်းကြီးဟာကိုတော့ကျွန်တော်အဖြစ်ကိုခွင့်တော်မူပါကျွန်တော်လူတယောက်တွေ့ခဲ့တယ်ဟေဘရဲလူတယောက်ထောက်ကြတော့ကကျွန်တော်နဲ့စားတော့ဝင်အဲကျွန်တော်နဲ့အိမ်မဲ့မက်တာအဲ့တော့အဲ့ဟေဘရဲလူဟာလူငယ်လေးอ่ะအိမ်မဲ့အနဲ့ပဲဒိတ်ပဲပြန်ပေးတာမှန်တယ်ဗျအခုဒီကိစ္စလဲကိုရောရဲ့အိမ်မဲ့ကိုလဲသူ့ကိုအနဲ့ဒိတ်ပဲပြန်ခိုင်းရင်တော့သူတိမှန်တဲ့တဲ့ရှင်ဘရဲကဲဘာလို့လဲယောသကတော့ထောင်ထဲမှာဟာရှင်ဘရင်အမိတ်နဲ့ယောသထောင်ထဲကနေထွက်ရမုတ်ဆက်ရိတ်ရေချိုးအဝိတ်လဲအဝိတ်တွေလည်းအများကြီးပြန်တော့ယောသထူးခြားသောအစင်းရောင်အင်ဂျီအချွတ်ခံရတယ်။အချွတ်ခံရတယ်။အကုတူရောက်သွားတော့ကြော်အဝဲဝဲရတယ်။အဲ့ကြုံဝဲလုံးကိုတခင်မကဆွဲချွတ်တယ်။ထောင်ထဲရောက်တော့ထောင်အဝဲဝဲရတယ်။အခုထောင်ထဲကနေထွက်ရတော့ဖာရောဘီယံရှိကိုဝင်ရတာပညာရှိအဝဲဝဲရတယ်။အိမ်မဲ့အနဲ့ပဲတိတ်မပြန်ပေးမယ်လေသူကနော်အဲ့တော့သူပညာရှိအဝဲဟလာဘီယံဆရာပုံစံဆိုပုံနာဝဲပေါ့ပညာရှိအဝဲဖာရောဘီယံရှိကိုဝင်ဖာရောဘီယံအိမ်မဲ့ပြောပြဒါနဲ့ရှင်မင်းကြီးရှင်မင်းကြီးမက်တဲ့အိမ်မက်ကတခုတည်းပဲအတိတ်ပဲတခုတည်းပဲရှင်မင်းကြီးရဲ့တိုင်းပြည်နဲ့နေစားအားလုံးမြေတစ်ပြည်လုံးမှာအစာအာဟာရပေါများကျွယ်ဝတဲ့နေ့ခုနှစ်နှစ်ဖြစ်နေတယ်အပြီးရင်တော့နောက်ထပ်အစာအာဟာရခေါင်းပါဆင်းရတဲ့နေ့ခုနှစ်နှစ်ဖြစ်နေတယ်အဲ့တော့ပထမအစာအာဟာရပေါများကျွယ်ဝတဲ့ခုနှစ်နှစ်မှာစပါးတွေဂျုံတွေမျိုးစီတွေစူတာစူတာစူတာတိုင်းပြည်ကိုပြည်သူလူထုကိုသူတို့စားလောက်ယူမဲ့ပေးစားလောက်ယူမဲ့ပေးကျွန်တော်အကုန်စုဂေါရောင်းလေးအကြီးတွေနော်ဂေါရောင်းလေးစပတ်ကြီးတွေအကြီးတွေစားအဲ့ဒါလေးအားလုံးစုတာအစည်းရတဲ့ကြမ်းမှတ်ထားအေးခုနှစ်နှစ်လုံးလုံးစုထားပြီးတော့မှနောက်ထပ်အစာအာဟာရခေါင်းပါပြီးခုနှစ်နှစ်ကြာဖြည်းဖြည်းချင်းဖြည်းဖြည်းချင်းအဲ့ဒါလေးကိုထုတ်ရောက်ထုတ်ရောက်ထုတ်ပေးထုတ်ပေးအဲ့ဒါဆိုပြည်တော်မပြည့်စည်ပါဘူးလူတွေလည်းအသက်ရှင်ကြံကျွဲပါလိမ့်မယ်အဲ့ဘုရားခင်ကိုတော့အဲ့ဒီအိမ်မက်အပြင်တတိပေးတာဖြစ်တယ်အဲ့လိုမျိုးလုံနိုင်တဲ့စွမ်းရည်တတိနဲ့ပြည့်စုံတဲ့သူတယောက်ကိုအရှင်မင်းကြီးရဲ့အောက်မှာလက်ထောက်ခံထားလိုက်ပါဟာဖာရောဘီယံအကြီးကျယ်သဘောကျမူကြီးမတ်ရာသေနာပတိလည်းအကြီးကျယ်သဘောကျသူပြောတဲ့အိမ်မက်နဲ့အတိတ်ကတကယ်ဟုတ်မယ်ဆိုတာခံယူဝန်ခံကြပြီတော့ကဲမင်းပြောတဲ့ငါလက်ထောက်တခြားသူတော့ရှာမနေတော့ဘူးကွာမင်းမဲ့လို့တော့ဟောနောက်ဆုံးကြတော့ယောသက်ကဖာရောဘီယံရဲ့ရှေ့မှာဇာဖနာတာဖနာဆိုတဲ့ဘွေရဲ့ရွှေစလွေရဲ့ရှင်ပြန်ဝတ်တဲ့ဝတ်လုံရဲ့ရှင်ပြန်စီးတဲ့မြင်းရထားရဲ့သူ့ရှေ့မှာကျွေးကြော်ရတဲ့သူရဲ့နောက်ဆုံးရှေဘရိုက်ပေါ်တီဖေးရဲ့တမီအတနတ်အပြုကညာနဲ့အဆုံးဖက်စီပြီးတော့မှာအကုဒုနိုင်ငံရဲ့ဒုတိယရှင်ဘီယံနန်တော်လေးတွေ့ရတယ်နောက်ခုနကကြားတဲ့ခါကျကိုယ်လေးရောက်လာလေအကုန်းအဖေလူ90ခေါ်ပြီးအကုတုမှာသူချင်းမြောက်ပြီးတော့ကောင်းကောင်းတော့မှမြောက်စားပြီးတော့ထားနိုင်တယ်အနေဒါအခြေအနေရောက်သွားတယ်ဗါလေဖျားခင်ရှိပါရုံပြည်စုံချင်းမှာဒီကောင်ကရောတာပေါ်မှာဖျားခင်ရှိပါရုံထားတယ်အဲ့ဒီရှိပါရုံရောတာရပြီးတဲ့နေ့ကစပြီးဝင်ခန့်တယ်တဲ့အပေါ်မှာဖျားခင်ကနှုတ်ကပတ်တော်အဖြစ်အိမ်မက်အဖြစ်ရှိပါရုံအဖြစ်မြင်ရတော့ရှိပါရုံအိမ်မက်နှုတ်ကပတ်တော်စကားသာပရောဖက်အဖြစ်ဘုရားခင်သိဥစကားပြောနိုင်ပါတယ်တသသမီးအတွက်တမိသားစုအတွက်တမွေချေးတဲ့တအလုပ်တဲ့တဘဝတတာအတွက်တချို့ပူတော်ဆောင်ပြဆက်ကတ်တယ်ဘာလို့အောင်မယ်ဘုရားခင်ပြောနိုင်တယ်ပြောတတ်တယ်ပြောလဲပြောလဲအဲ့ဒီဟာတည်းရဖို့လို့လေအမိရဆုတ်ကန်နေဖို့လို့ရဖို့လို့လေအဲ့ဒါရပြီဆိုရင်အဲ့ဒီရှပယုံနံပါတ်1ဝင်ခံပါရှပယုံဝင်ခံပါရှပယုံဆုတ်ကန်ပါရှပယုံကိုဘုရားခင်စီကိုတင်ပြပါသုံးချက်ကျွန်တော်ပြောမယ်နံပါတ်1ရှပယုံကိုဝင်ခံပါရှိပါယုံကိုစုတ်ကင်ပါအဲ့ဒီရှိပါယုံဘုရားခင်စီကိုတင်ပြပါဘုရားခင်ကိုကိုထိန်ချောင်းပေးနေတဲ့ဝိညာဉ်တော်အဖင်ထိန်ချောင်းပဲ့ပြန်ပေးနေတဲ့လမ်းချောင်းတည်းမှာကျင့်တဲ့အသက်ရှင်ပါဘုရားခင်ကျွန်တော်ရှိပါယုံပေးတာတခါတော့ပရောဖက်ဆူဂျေဇုထင်ရှားတော်သူအဖင်စင်ကာပူမှာเนาะအဲ့ဆရာကျွန်တော်လက်တင်ဆူတောင်းပေးပြီးတော့စင်ကာပူရီးယားနော်စင်ကာပူရီးယားဆရာပါဆိုတော့သူပြောတဲ့ချိန်မှာကျွန်တော်အတွေ့မဖြစ်နိုင်တဲ့ပုံစံပဲသူပြောတဲ့ပရောဖက်ပြုချက်ကဒါနဲ့ကာလာချင်းစိတ်ဆိုတော့တကယ်ပြည့်စုံလားပို့ပို့ရှာရှာတောင်ပြည့်စုံသေးတယ်ရှိပါယုံကိုဝေခံပါရှိပါယုံကိုစွတ်ကင်ပါရှိပါယုံကိုဘုရားခင်စီကိုတင်ပြပါ
ยาเก่งเต้นของตุ่นไอ้ลานเจ้าเนี่ยสวยไอ้ลานเจ้าเนี่ยสวยเลยเต้นบัวแต่ทำอะไรจงด้วยเชียงสายเนี่ยเลยเสียดูข้าวแบบพี่พี่ออมเงินจีนแบบพี่พี่งูจุยอะไรแบบพี่พี่วันยาอะไรแบบพี่พี่เนี่ยยีนี่แบบพี่พี่เชียงมงอะไรแบบพี่พี่เนาะไอ้ยาอาลงอ่ะเต้นบัวแต่ทำอ่ะก็ส่งผิวสูบพี่เด้อเลยยามาเชนนะเสียเดี๋ยวเกี่ยวชุดดอกดีอุดอกจังสีลงมุจิยันได้ขอเราหมดดอกเลยอจูโก้คัดติ้งดอกไอ้ยาลุดีตันยี่ตันยี่แทบพิสูจน์เลยฮาเลลูยาอาเมนก้าวหน้าพี่พี่สู้หน้าพี่พี่เต้นบัวแต่ทำพิสูจน์หน้าพี่เลยไอ้หลังจากพยายามเข็นไปเลยหลังจากเหนือกไอ้ไอ้ยาเนี่ยต้องปูละไอ้ยาเนี่ยสวยขอละหลังจากเหนือกว่าไอ้หลังจากเนี่ยพยายามเข็นวิญญาณอาพี่เต้นทิ้งจังเนี่ยวิญญาณอาพี่เป็ดพี่ปูสองไอ้ที่มันเป็นวิญญาณมีดอกตัวละกาลาเฉยซีส่งเด็กขามาชิมเอาเช่นไรชิมเอาเช่นไรเบลล์ที่ชิมเอาเลยป้าโดอีปงตะแดงเนี่ยเต็มยี่เดียพิเศษเช่นไรชดกับเป็นพิเศษว่าละชดอันไม่ป้ามาเอกุดูกิมาเล็กชิจวาเลยเนี่ยชิมเป็นไงสิ่งนี้ยังยังพิเศษว่าตัวควายอันอารมณ์ดีดีที่บ่เป็นคริสต์ดอกอะยอมเปียคริสต์ดอกอะไรอ่ะเปิ้นมาอะเปิ้นมาคริสต์ดอกจิงเว่เดไอ้อีชิกุเดนามะอะเพจังเรารู้ดีโลกาเทมาคริสต์ดอกนีตุคริสต์ดอกเกตุอะควยอานาเนออมินจินเนอะตัชิยาบุพยาคินกาลาจิงเสซอยิงชิหนอกลาเดฮาเลลูยายีเวชิกะบาอะตั่วเลซุยิงตุเยบงดอเทนชาบุอะตั่วဖြစ်ပါเดอาเมนอาเมนเยสฮาเลลูยาพยาคินนามะบงจิပါซิแค่แกเนาะบ่งจิมาสิโอเคเนาะสรอกนี่ก็มาเนาะญาติครับญาติพยาธิที่ชีบสวากะติติรอมุตะเต็งโกอ่ะชีบสวากะเต็งโกติรอมุอิติดอเต็งโกคว่แค่มาตารอมุอิคว่แค่มาตารอเต็งโกตูคว่แค่ดอจิบายอลันจองเนะตอขอรอมุอิจิบายอลันจองเนะไนเต็งอ่ะเผ่ามายาไนตีเซรอมุอิเผ่ามายาไนตีเซรอมุตะเต็งอ่ะกาละฉิงซิซงเนะคาชีมยอกดอมุอิตารออิตะดันเนตันยีเดဖြစ်စေခြင်းပါဘုရားခင်ဆရာနေယူပါယုံတော့ပါနှုတ်ကပတ်တော်အဖြစ်အိမ်မဲအဖြစ်ဗျာလေးယူပါယုံအဖြစ်ပရောဖက်အဖြစ်ဘုရားခင်တင့်ကိုယူပါယုံပေးလာတဲ့အခါအဲ့ယူပါယုံဝိခမ်းမှာဆွဲကြိုင်မှာတင်ပြပါယူပါယုံဤပြည့်စုံခြင်းဟာတင့်ဘုရားတက်တာထဲမှာထင်ရှားစွာတက်ရောက်လာပါလိမ့်မယ်ဟာလေလုယာအာမင်ဒီနှုတ်ကပတ်တော်ဖြင့်ဘုရားခင်ရောက်တော့ကောင်းချီးရှိပါစေညီကောင်တော်များတို့ခင်ဗျာဆုတောင်းပေးပါကျွန်တော်တို့လည်းဆုတောင်းပေးပါနော်အခုအတန်လေးကတစ်မျိုးလေးဖြစ်နေတယ်မှာအေးအကလေးနဲ့ဒီမနေ့တော့ကျွန်တော်အိမ်မှာကျွန်တော်အတန်အစားတွေကပြားပါတယ်ဆိုမှဟလာအေးလေးဖြစ်တယ်နော်နော်ဘယ်လိုဖြစ်ပြီလဲအခုကအိုမီခရီးယားလက္ခဏာအဲ့ရနေစတယ်လို့ပြောတာဟုတ်ကျွန်တော်ချောမစိုးဘူးလေချောင်းလည်းမနာဘူးနှာလည်းမစီးဘူးဟိုပြားမှလည်းမရှိဘူးနည်းနည်းဖိတ်တိတ်ရှင်းရှင်းလေးတော့ရှိတယ်အဲ့ဒါနေလေကနော်ဟိုဘာလဲဟို test case လေးယူလိုက်ပြီးတော့ငါဆက်လိုက်တယ်နောက်တော့ test picture ဆက်လိုက်တော့ negative ပဲနော်ကြောင်လည်းပဲအေးဆေးပါပဲဘုရားကျေးဇူးတော်ပါပဲအဲ့တော့ဆက်လက်ဆုတောင်းပေးပါကျွန်တော်လည်းကျမ်းမာရင်နေပြည့်စုံဖို့ကျွန်တော်ရွှေရွှေသွားဝင်ခံပါမယ်ကျွန်တော်လုံခဲ့တဲ့တပ်ွေတော်ဗမာပြည်ရဲ့တပ်ွေတော်ကမနစ်ကဩဂတ်စ်လမှာဟောဒီ data ကျွန်တော်ဖြစ်လိုက်ပါ data ဖြစ်ပါတယ်ခံရပါတယ် corona virus covid 95ခံရပါတယ်တလလောက်ကျွန်တော်ခံနေအောင်နေရတယ်လိုက်နေပါလေမလွတ်နိုင်ဘူးကျွန်တော်ရွှေရွှေသားပြောတာလုံးဝဖြစ်ချင်လုံးဝမပတ်သက်နဲ့လုံးဝလာပြီးတော့မထိနဲ့အဲ့ဒါအတွက်ယေရှုပြည်ပြည်နာမတော်၌အားလုံးကျွန်တော်လည်းဆုတောင်းပေးကြပါဒီညတွင်ဘုရားခင်အရောက်တိုင်းပေါ်မှာကောင်းချီးရှိပါစေတင်ရခါတာဆဲဝိညာဉ်ကိုရှင်တော်ကောင်းချီးပေးပါလေအာမင်ကိုရိုတေမာဝေနေဂျင်ကိုရိုနေမီရာယင်းနေဂျင်အလိုတော်ရှိရာကျွန်တော်အားဖွင့်ပြပါညမောတော်အထဲမှာသာကျွန်တော်အားနေတိုင်းဆွဲခေါ်ပါအစင်းရဲ့ကိုတော်ရဲ့ထွေးပွေခြင်းအလူခြင်းစား